တော့ကျွန်တော်ဒီဗီဒီယိုမှာ AWS Quick Site အကြောင်းကို lab နဲ့တူတူလေ့လာကြည့်အောင်အဲ့တော့ Quick Site လို့ရှာလိုက်လို့ရှိရင်ကျွန်တော်ဒီမှာ AWS Quick Site ကိုတွေ့လိုက်မယ် sorry အဲ့တော့ AWS Quick Site ဒီ data analyst လုပ်နေတဲ့လူတွေအတွက်သင့်တော်တယ်လို့ကျွန်တော်ပြောခဲ့ပြောပြီးသွားပြီပေါ့နော်ပြီးတော့သူ့ရဲ့ပါတဲ့တချို့ function တွေ features တွေအကြောင်းကိုကျွန်တော် share video မှာပြောခဲ့ပြီးသွားပြီ right အဲ့တော့ AWS Quick Site ဆိုတာဘာအတွက်သုံးလဲဆိုတာမသိသေးဘူးဆိုလို့ရှိရင်ကျွန်တော် share video ကျွန်တော် share မှာလုပ်ခဲ့တဲ့ video ရှိတယ်အဲ့ video ကိုကျွန်တော်ပြန်ပြီးတော့ကြည့်စေချင်တယ်အဲ့တော့ Quick Site ကိုကျွန်တော်တို့ကြည့်လိုက်ပြီးတော့နေသူက account တစ်ခု create လုပ်ရတယ် okay sign up မရှိသေးဘူးဆိုကျွန်တော် sign up ပေါ့နော် Quick Site Quick Technologies အဲ့တော့ region လေးဒီကျွန်တော် okay Hawaii region ပေးလိုက်မယ် right အဲ့ဒါဆိုတာနေသူကဘာဖြစ်သွားလဲဆိုတော့ဒီမှာစာပြန်ရအောင်ပါလိမ့်မယ်အဲ့တော့ authentication မှာသူလို့ရှိရင်ကျွန်တော် AD နဲ့တွဲသုံးလို့ရတယ် IAM နဲ့တွဲသုံးလို့ရတယ် IAM ဟို AWS IAM scenario နဲ့တွဲသုံးလို့ရတယ်အများကြီးတွဲသုံးလို့ရတယ် right အဲ့တော့ကျွန်တော် IAM နဲ့ပဲသုံးလိုက်မယ် Ohio region okay account name right account name ကကျွန်တော် Wine Technologies Quick Site လို့ကျွန်တော်နာမည်ပေးလိုက်မယ်အဲ့တော့quick site ကိုကျွန်တော်တို့ကဒီကောင်တွေကို assess ပြီးဒီ service တွေနဲ့ assess ဒီ service တွေကို assess ပေးပြီးကျွန်တော်တွဲသုံးလို့ရတယ် like RDS နဲ့တွဲသုံးလို့ရတယ် Redshift နဲ့တွဲသုံးလို့ရတယ် IAM ရှိတယ် S3 ရှိတယ် Athena ရှိတယ် right အများကြီးရှိတယ်အဲ့ဒီမှာကျွန်တော်က S3 နဲ့တွဲသုံးမယ်အဲ့တော့ S3 နဲ့ကြည့်မယ်ဆိုတော့ကျွန်တော်တို့မှာ demo S ကျွန်တော်မှာ S packet တစ်ခုရှိတယ် right demo S3199 ဆိုတဲ့ packet လေးဒီ packet လေးနဲ့ကျွန်တော်တွဲသုံးမယ်အဲ့တော့ဒီ packet လေးကိုကျွန်တော် permission ပေးလိုက်မယ် write permission finishright finish ဒါဆိုလို့ရှိရင် account create လုပ်တာအဲ့ဒါပဲဒါဆိုလို့ရှိရင်ကျွန်တော်မှ quick site account တစ်ခု create လုပ်ပြီးလုပ်သွားလိမ့်မယ်ပေါ့နော်အဲဒီကောင်ကကျွန်တော်တို့အချိန်ခဏလေးစောင့်ရတယ်အဲ့ဒါကျွန်တော် video skip လိုက်တယ် okay ဒါဆိုလို့ရှိရင်ကျွန်တော် account create လုပ်ပြီးပါပြီ go to quick site အဲ့မှာကျွန်တော်မှသွားကြည့်မယ်ဆိုလို့ရှိရင်ဒီမှာ data set တွေပါတယ်ကျွန်တော်မှဘာမှမရှိသေးဘူး right အဲ့တော့ကျွန်တော်မှရှိရဲကျွန်တော် sample လုပ်ထားတဲ့ဒီ data set တချို့ရှိတယ် right sample လုပ်တာမဟုတ်သူများ repose ကြီးကနေကျွန်တော် fork လုပ်ထားတဲ့ data set တခုရှိတယ် right အဲ့ဒီ description ကိုကျွန်တော် share ပေးမယ် sorry အဲ့ link ကို description မှာ share ပေးမယ် right အဲ့တော့ကျွန်တော်ဒီကောင်ကိုကျွန်တော် share ပေးမယ်alright အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာအဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် 2S3 ထဲမှာဆိုလို့ရှိရင် S3 quick site ထဲမှာဆိုတော့ file နှစ်ခုရှိတယ် right အဲ့တော့main.json အဲ့တော့ main.json ထဲမှာဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ S3 ရှိတယ်အဲ့တော့ဒီ bucket name ကိုကျွန်တော်ချိန်ရမယ် okay အဲ့တော့ကျွန်တော်ရဲ့ bucket name က bucket demo S3199 alright ပြီးသွားလို့ရှိရင်ကျွန်တော်အထက်ဒီမှာရှိရဲ့ကျွန်တော် star save ပြီးသွားဆိုတော့ဒီမှာရှိရဲ့ file နှစ်ခုလုံးကိုကျွန်တော်ရဲ့ဒီ AWS S3 ပေါ်ကျွန်တော်တင်လိုက်upload okay demi y right demi y ဆိုတာနဲ့ကျွန်တော်ဒီမှာ data set တစ်ခု create လုပ်မယ် quick site အဲ့တော့သုံးမဲ့ကောင်ဒီပါလဲဆိုတော့ကျွန်တော် S3 ကိုသုံးမယ် S3 ရဲ့ data source ကဒီ demo data set လို့ကျွန်တော်ပေးလိုက်မယ်ပြီးသွားလို့ရှိရင် upload right အဲ့တော့ upload ကို UI ကိုကျွန်တော်သုံးမယ်Slack ကျွန်တော်ဒီဟာကိုယူလိုက်တာပို့ကောင် right copy S3 UR right ပြီး connect okay ဒါဆိုလို့ရှိရင်ကျွန်တော် connect
ဖြစ်သွားပြီ right အဲ့တော့ visualize okay ပြီးသွားလို့ရှိရင်ကျွန်တော် create တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့တန်သူ့ရဲ့ဒီ brand နေပါတယ် right အဲ့ဒီ DG ထဲမှာရေးထားလိုက်ပါမယ်အဲ့တော့ကျွန်တော်ဒီ brand category price product id ပြီးသွားလို့ရှိရင်ကျွန်တော် seller ရဲ့ name ပေါ့နော်ပြီး price တွေ category တွေပြီးသွားလို့ seller name ပြီး title တွေတော့ကျွန်တော်မထည့်တော့ဘူး right အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ရဲ့ဒီ data ကိုကျွန်တော်မြင်ရတယ်မြင်ရတဲ့နေရာမှာကျွန်တော်ဒီ grab grab type တွေလည်းကျွန်တော်ဒီမှာသွားပြီးတော့ရွှေ့လို့ရတယ် right okay ဒါဆိုလို့ရှိရင်ဒါသူ့ရဲ့ grab type တွေကျွန်တော်ရွှေ့လို့ရတယ်အဲ့တော့ဒါကကျွန်တော် AWS quick site ကိုသုံးပြီးတော့အာ data set တခုဘယ်လိုလို create လုပ်လို့ရတယ်ဆိုတာကိုကျွန်တော်ပြောပြတာပါ right အဲ့တော့အပြင်မှာဒါဒီလိုမျိုးဒီ BI system infrastructure တခုကိုကျွန်တော် create လုပ်မယ်ဆိုလို့ရှင်သူ့အတွက် investment ဒီကျွန်တော်နောက်ကွယ် infrastructure investment ဒီကျွန်တော်အများကြီးကုန်တဲ့အချိန်ကြီးအများကြီးပေးရတယ် right ဒီမှာဆိုလို့ရှင် AWS quick site AWS ရဲ့ quick site ကိုသုံးမယ်ဆိုလို့ရှင်ကျွန်တော်တို့ဒီ like minute ပိုင်းတွင်မှာကျွန်တော်တို့လိုချင်တဲ့ဒီ data analyst ကိုကျွန်တော်တို့ကလုပ်လို့ရတယ် right အထူးသဖြင့်ဒီကောင်းစီကျွန်တော် BI team နေအတွက်ကိုအရင်သင့်တော်တယ် okay ကျေးဇူးများကြီးပါတယ်ကျွန်တော်တို့နောက်ထပ် video မှာတွေ့ရအောင်